Alam mengelar apa? Jono mien jossa apa? Di ni jono ru swimena events and flooring decoration service lengan ni drama. Di lejun cewa awak sini awak cepat ni. Di ni jono ru less sound surprise fancy ni less sound PC dehu. Beju apa beju pin mesua. Selain tisu layang lah. กูสูงยิ่งจะน้อยรอยี่เลี้ยงย้อนหลังเลยอยากชินีนาเว็บเชื่อไปเลยยี่เลี้ยงย้อนหลังเลยฮะในเมียกูยี่เลี้ยงสุดเลยได้ไหมยี่เลี้ยงกลางลิ้มมาตั้งลิ้มทุ่นในเดียวหลังเลยที่อยากเว็บเชื่อไปเลยว่าตัวยอดอะไรยังมีอยู่มาอาจารย์กูไปเชื่อเสียกันในหลังเลยที่อยากเว็บเชื่อไปเลยอนาคตมาสุดเลยตีเยี่ยมอยู่อาชีพมาสุดเลยจะน้อยรู้เอาไหนอยู่ป่าวเว้ยช่วยเย่เป๊ะเป๊ะเลยมายี่เป๊ะเลยเว้ยอันนี้รู้มาเลี้ยงกันมาจงลิ้มทุ่
မဆုံးအချိန်ရောက်ရှိခြင်းပဲဖြစ်ပါတယ်။တကယ့်ကိုပဲချစ်စရာအရန်ကောင်းလာတဲ့ရွာတလေးရွာအနံလေးတွေတင်းပြန့်နေတဲ့ရေလေကျွန်းရွာလေးရဲ့အနာပါတွေပဲဖြစ်ပါတယ်။ကဲကျွန်တော်တို့ဒီနေ့ surprise fancy လေးကိုသွားရောက်ပို့ဆောင်ရင်းသားကနေပြီးတော့ရွာရဲ့အနာပါတွေခံစားကြည့်ရှုလိုက်ရအောင်။ဘာလို့ပြည်လာပါဘိုးဘိုးကြီးဘိုးဘိုးကြီးအောက်မှာဘိုးဘိုးကြီးရဲ့လားရင်ကလေးကဘိုးဘိုးကြီးကိုကြောက်ထားတဲ့ပစ္စည်းလေးရှိတယ်။တရားမနာခင်လေဘိုးဘိုးကြီးလိုက်ပြီးကြည့်မလား။အဲ့ဒါသူရေးဖို့နေရတူတူသွားမလား။နားဖို့ဖို့လား။ဟဲ့ဟဲ့你要不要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 你要Begin a clearly tell calls on la gate Oh pepe di de to call the lane Yeah who don't got up ဘိုးကြီးရလက်ဆောင်ဒီတိုင်းတော့ပဲရမနော်ဘိုးကြီးဒီတိုင်းလက်ဆောင်မရဘူးဘိုးကြီးရအသက်ဘယ်လောက်ရှိသွားပြီတော့အရင်ပြော85နှစ်ဟုတ်လားအဲ့ဒါဘိုးကြီးတော်တော်ကိုအသက်ရှိတာပဲနော်ဘိုးကြီးရအဲ့ဒါနာမည်အဘလို့ခေါ်ရတော့ကြီးရတယ်ကြီးရဘူးကြီးအေးဘိုးကြီးရဒီကြီးလဲကျွန်းသားပဲပေါ့ဩအဲ့ဆိုရင်ဘိုးကြီးသားရီသမီးတွေအကုန်လုံးကဘိုးကြီးကိုအသက်85နှစ်တည်တဲ့ကြမ်းကြမ်းမာမာနေပြီးတော့မှတဲ့သားရီသမီးတွေကိုမေတ္တာပေးဆောက်ရှောက်တဲ့အတွက်တဲ့လက်ဆောင်တွေအများကြီးဘိုးကြီးကိုပေးထားတယ်ဗားလက်ဆောင်တွေလို့ကျွန်တော်ဘိုးကြီးကကျမကြီးလည်းဆောင်မယ်ကျမကြီးလည်းဆောင်လို့ကြတယ်ကျမဘူးဆိုတာပပွေငွေရှိမှလည်းအဆင်ပြေပါတယ်နော်အဲ့တော့ဘူးဘူးကြီးကိုတားရသမီးတွေကတော့ထားတာဘယ်လောက်လောက်မှမွေးရမယ်လို့ဘူးကြီးထင်တော့ဟောအဲ့ဒါတော့မင်းလေးကိုပေးလိုက်မင်းလေးကိုပေးလိုက်ရတယ်လေဘာတွေပါလဲဆိုတာဘူးဘူးကြီးကြည့်ရအောင်ဒီဘက်ကိုကြည့်ရအောင်ဟောဒီမှာဘူးဘူးကြီးအတွေ့တဲ့ဘူးကြီးရဲ့သားတွေသမီးတွေကနေပြီးတော့မှလှူချင်တာလှူလို့ရအောင်နဲ့ငါးသိန်းတန် surprise ပန်းစည်းလေးပါဘူးဘူးကြီးဒါငယ်လေးကနော်ဟာဘူးဘူးကြီးမြင်းကနေပြီးတော့မှပြီးတဲ့2000နဲ့ဘူးဘူးကြီးမြင်းကျော်စရာထွန်းဟုတ်နော်ကျော်စရာထွန်းကပြီးတဲ့2000နဲ့ပန်းစည်းလေးဒါကတော့ဘူးဘူးကြီးကိုမွေးနေကိတ်ဝင်နေကိတ်ကိုဖူဖူကြီးယူလိုက်ပန်းစည်းကိုတအားပြန်ပေးလိုက်ရလားဒီမှာလက်ဆောင်မှာဆိုဝင်နေကိတ်နဲ့ဟိုကနေအတူတူခွဲရအောင်နော်ဖူဖူကြီးနော်ဒါကြီးဖူဖူကြီးကိုတိုင်းသမီးတွေကနေပြီးငါးသိန်းကတော့လိုက်ပြီးဆိုဖူဖူကြီးကဘာလုပ်မှာလူမပေါ့လူမအဲရေလူမဖူဖူကြီးအကျန်းလူရအလှူတကာကျုံနေနေနေရာတိုင်းကိုပြပြမှာသတားကိုလည်းတွေ့ရမယ်နော်ဟုတ်ရတယ်ချစ်ဖို့ကောင်းတယ်လားဖူဖူကြီးကဆိုဝင်နေကိတ်သွားခွဲရ
ဒါကတော့အသက်85ရှိတယ်ဖဖိုးကြီးရဲ့အမျိုးသမီး86နှစ်ရှိတယ်ဖဖွားကြီးပဲဖြစ်ပါတယ်ဖဖိုးကြီးအခုအသက်85နှစ်ရှိပြီဟုတ်တယ်နော်ဟုတ်ပါတယ်အဲ့တော့ဖဖိုးကြီးကမွေးနေ့ကိတ်တွေပါလေခွဲဘူးလားခွဲဘူးမခွဲဘူးအဲ့တော့အခုပထမဆုံးအချိန်ခွဲတာပေါ့ဟုတ်ကဲ့ဘယ်လိုခံစားရလဲဖဖိုးဝမ်းသာပါတယ်ဝမ်းသာတာပေါ့အဲ့တော့ဖဖိုးကြီးကိုမေးအောင်မေးဒီသားရဲ့သမီးကဖဖိုးကြီးကိုအများကြီးဖဖိုးကြီးကိုမွေးနေ့ကိုဟိုဘာနော်လူဖို့တွေလည်းလုပ်ပေးတယ်ဝင်းနေကိတ်တွေလည်းလုပ်ပေးတယ်အဲ့တော့ဖဖိုးကြီးကသားရဲ့သမီးတွေမှာဘာလို့အချက်ဆုံးလဲအချက်ထားအချက်ဆုံးမဲ့မိပါအကုန်လုံးအချက်ထားပဲအကုန်လုံးအချက်တယ်အဲ့ဒါလားလုပ်ပေးတဲ့မြေရောအချက်လားခစ်တယ်အကုန်လုံးခစ်အကုန်လုံးအချက်တယ်အဲ့ဒါဖဖိုးမှာသားသမီးဘယ်နှယောက်ရှိတာလဲသားသမီးကငါကမွေးတော့ကတော့6ယောက်ရှိတယ်ဩအဲ့ဒါလွင့်ပါသွားရင်လည်းရှိမှာပေါ့နော်မင်းကကိုကိုဘယ်နှယောက်ရှိတယ်နေရာကူ၄ယောက်ကြီးရတယ်၄ယောက်ပဲရှိတယ်ဘောဘူကြီးကတော့ကျမ်းမာတာပေါ့နော်ဘူကြီးကကျမ်းမာတယ်အဲ့ဒါဘူကြီးကအဲ့လိုမျိုးကျမ်းမာအောင်ဘူကြီးကပညာရေးရည်လည်းဒါလုပ်တယ်ပေါ့လုပ်ပါတယ်ဒါလုပ်တာပဲနော်အားကြောင့်မလို့85နှစ်ဆိုတော့နည်းနည်းပါရမီပို့ကူနော်ဘူကြီးနော်လက်ပါမီပို့ဆိုတဲ့ဟာအဲ့ဒါဒါအခုကဘူကြီးကအသက်85နှစ်မှာပထမဆုံးဂျင်းနီကိတ်ဆက်ပြီးမှခွဲတာပေါ့နော်အဲ့တော့ဘူကြီးကနေပြီးမှတားရည်သမီးတွေဘယ်လိုထူထောင်ပေးခြင်းတော့ဘူကြီးကနေပြီးမှကျမ်းမာချမ်းသာကြပါလေလူကချမ်းသာတလုံးလုံးနဲ့ပြည့်စုံကြပါလေအားလုံးကျမ်းမာချမ်းသာတည်ရကြတည်ကြပါဘုဘကြီးကလည်းကျမ်းမာအောင်နေရမယ်နော်အဲ့ဒါမှသူတို့တွေကဘုဘကြီးကိုနောက်နှစ်တိုင်းနှစ်တိုင်းအသက်တရာကျော်မွေးနေ့လို့အသက်ရာပေါင်းကြောင်များစွာဘုဘကြီးကိုအားကြီးလုပ်ပေးလို့ရမှာနော်ဘုဘကြီးနော်ဒီသက်ဒီဒီဒီသက်ဒီဒီ Happy birthday to you Happy birthday.သူနာတွေကိုအမြဲပျော်ရွှင်အောင်ဖန်တီးပေးတတ်တဲ့မိဘမယ်ကြီးကျွန်တော်အင်းအပြန်လမ်းမှာတော့မိသားစုဆိုတာတဘာဝကပေးတဲ့အကောင်းဆုံးသောယတနာဆိုတာတွင်းမီရင်ပါပြင်ထမမြေရီစားတွေရွှဲလို့ရဖို့လေ